လေလိုင်းပေါ်မှာတောတဆရှင်များအလုံးမဲမင်္ဂလာပါရှင်ဒီနေ့တော့လိဘရာစုရဲ့တောတဆရှင်တွေကိုတောင်တွင်းရှင်ကြီးမေရဲ့အိုင်ချင်းကြပြားလေးကိုယူပြပေးခြင်းနဲ့ဘောနောအဲတောင်တွင်းရှင်ကြီးမေရေးထားတဲ့အရန်ကိုချက်เสียကောင်းတယ်အိုင်ချင်းကြပြားလေးကတော့မောင်းကိုလွန်းတော့ဆိုတဲ့အိုင်ချင်းကြပြားလေးပဲဖြစ်ပါတယ်အလုံးမဲနားဆင်ပေးပါအောင်နော်မောင်းကိုလွန်းတော့ချက်တဲ့သူငယ်လေးသူငယ်ချင်းကောင်ရောက်မလို့လေ မိကူလွမ်းလေတောက်တော်ရေချမ်းစားတော့ကွန်းနဲ့သွန်းတဲ့ညောင်ရီပန်းတစ်ပြေနဲ့ပြေဘူးငယ်ရှင်ဘကူလွမ်းလေတောက်တော်ရေချမ်းစားတော့ကွန်းနဲ့သွန်းတဲ့ညောင်ရီပန်းတစ်ပြေနဲ့ပြေဘူးငယ်ရှင်မောင်ကလေးမောင်ကူလွမ်းတော့တောက်တော်ရေချမ်းစားတော့ကွန်းနဲ့သွန်းတဲ့ညောင်ရီပန်းတစ်ပြေနဲ့မပြေပါလူတောက်တော်ရေဦးဂျွန်းထိုးကောင်းနဲ့ အပြူဖြူငယ်နှမမာလာကျုံရတယ်ရှင်တောင်းရင်းရှင်ကြီးမေ